ရှူယောင်နှင်းစီကင်ဆာဖောင်ဒေးရှင်းနဲ့ပန်းယောင်နှင်းစီရင်သားကင်ဆာလူနာစောင့်ရှောက်သူများအဖွဲ့တို့ပူးပေါင်းကျင်းပတယ်ပန်းယောင်နှင်းစီရင်သားကင်ဆာလူနာပံ့ပိုးသူများအဖွဲ့ခီးစတင်ခြင်းခံနာကိုအောက်တိုဘာ9ရက်နေ့မှာပြုလုပ်ခဲ့ပါတယ်မြန်မာမျိုးသမီးဒူဟာအဆက်ကြောက်ကြီးကြတာမှန်ပေမဲ့မှန်ကန်တဲ့ကုသမှုတွေမရဘူးဆိုရင်အသက်အန္တရာယ်ရှိလာနိုင်တာကြောင့်ရင်သားကင်ဆာဆော့ဆီ
就说妈妈呀，大妹妹，先订照片呢，那今年是的喽。比如云南嘛，我们某点进口啥都要做呗。大妹，先得交给猫，先打的猫交给来说，像我那个边嘛，没边交过，没有对象的来面去，像妈来面去。如果像我你的他，云南的不得流行，他边的一样，我说对啊，年轻人，现在的流行。叫他来，辛苦来叫的，然后你叫我来叫的，会偏偏嘛来叫的，阿龙叫的，家里叫你都，然后你老家都没说在年轻吧嘞，咱们云南跟是在年轻的嘛，咱们有些班的没叫班的，那不三米多的那没叫班的。一百个阳光男文就五票面等来都要开班嘞，他还没有米的多，也只得看看他的口皮大条，万万上月家务文就该标开班嘞。走路难看哈。ကိုမျိုးတို့တို့နောက်ကျခဲ့တာနဲ့အများကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဟိုအားနည်းချက်တွေများစွာရှိဒီခန္ဓာကိုအရက်ပဲဖွဲ့စည်းရတယ်ဖြည့်ပြီးတော့ဝိုင်းဝန်းစုကိုဆောင်ရွက်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါကြောင်းပြောကြလိုပါတယ်ကိစ္စရောဂါနဲ့ပတ်သက်ပြီးအခုဖြစ်ပေါ်နေတဲ့တဲ့မှာဒီတိတ်ကိစ္စနဲ့ပတ်သက်တဲ့အခြေအနေဆိုလဲ solid တော့သိနိုင်မယ်ဆိုကျွန်တော်တို့ထိမ့်သိမ့်နိုင်တဲ့အခြေအနေတခုရှိတယ်လို့ရှင်းသားကိစ္စဆိုရင်လည်းကျွန်တော်တို့ solid တော့သိတယ်ဆိုထိမ့်နိုင်တဲ့အခြေအနေရှိတယ်ဒီအခြေအနေကိုဒီဆွနေပေါ်ရတဲ့ဒီပြညာပြည့်နေရှေ့ဆက်ပြီးဒါကမှလူလူအဝိုင်းဝိုင်းမှမှရှိတဲ့ရိုးသမီးတွေရဲ့အရေးကြီးတဲ့ခန္ဓာနာတစ်ခုတစ်ထောင်တနေရာကနေအားလုံးဝိုင်းဝန်းပြီးဖြည့်ဆည်းဆောင်ရွက်ပေးလာလို့တိုင်ပေါင်းပြောကြားရှိဒီကုန်းထုတ်ပါတယ်အားလုံးကျေးဇူးတင်ပါရွှေရောင်နှင်းစီကင်ဆာဖောင်ဒေးရှင်းဟာခရီးစတင်ခဲ့တာ6နှစ်နီးပါးရှိလာခဲ့ပြီးဖြစ်ပါတယ်အမျိုးသမီးတွေမှာအဖြစ်များတဲ့ရင်သားကင်ဆာနဲ့ပတ်သက်ပြီးပံ့ပိုးတဲ့အဖွဲ့တစ်ခုအနေနဲ့ပန်းရောင်နှင်းစီရင်သားကင်ဆာလူနာစောင့်ရှောက်သူများအဖွဲ့ကအခုလိုထပ်မံဖွဲ့စည်းလိုက်တာလည်းဖြစ်ပါတယ်။ရင်သားကင်ဆာတိတိကျကျကြီးပြောလို့မရဘူး။ခြုံငုံပြောရင်တော့နည်းနည်းလေးအသက်ကြီးတဲ့ဘိုင်းမှာဖြစ်တာများတယ်။မိသားစုအတွင်းမှာမိဘမောင်နှမမိဘမဟုတ်ပါတော့ညီမတွေထဲမှာသားသမီးတွေထဲမှာအဲ့ဒါဖြစ်လို့ရှိရင်ဖြစ်များတယ်။အစ်ဆွေချင်းဆိုတဲ့ဓာတ်တိတ်များနေဖြစ်တယ်။ဒါတော့ပဲတည်တိတိကျကျကြီးဟိုအကြောင်းဖြစ်တဲ့နေရာတွေကိုပြောလို့မရဘူး။ဒါကြောင့်မလို့အတတ်နိုင်ဆုံးကစောစောစီစီတိဖို့ပဲ